ဂျပန်နိုင်ငံအနောက်ပိုင်းကန်ယူရန်မှာငါးဖက်လီနစ်မြုပ်ပြီးနောက်ဝန်ထမ်း9ဦးပျောက်ဆုံးနေတယ်လို့ကမ်းခြေဆောင်ဇက်ပွဲရာရှိများကဒီဇင်ဘာလ13ရက်နေ့ကဆိုပါတယ်။86တန်ရှိတဲ့တိုင်ဖူကူမာရူငါးဖက်လီဟာရှီမန်နေစီရင်စုဂျပန်ပင်လယ်ပြင်ထဲမှာဒီဇင်ဘာလ12ရက်နေ့ဂင်းနစ်စံတော်ချိန်နနက်9နာရီမိနစ်20ခန့်ကနစ်မြုပ်ခဲ့တာဖြစ်ပြီးလေပေါ်ပါသူအမျိုးသား9ဦးစလုံးပျောက်ဆုံးနေတယ်လို့ဂျပန်ကမ်းခြေဆောင်တပ်ဖွဲ့ပြောခွင့်ရသူက AFP သတင်းဌာနကိုပြောပါရယ်။ကင်းလက်တင်မော်လေးစီနဲ့ကင်းလက်လေးနှစီပူပေါင်းကရှာဖွေမှုများလှုပ်ဆောင်နေတယ်လို့သူကဆိုပါရယ်။ပျောက်ဆုံးနေသူများထဲမှာဂျပန်လူမျိုး10ဦးနဲ့အင်ဒိုနီးရှားလူမျိုး2ဦးပါဝင်တယ်လို့ AFP သတင်းမှာဖော်ပြထားပါရယ်။ကျွန်မဤခိုင်ဖြူပါ။